အားလုံးပဲမင်္ဂလာပါ Crayon channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့သွားဆွေးမဲ့အစာအုပ်ကတော့ coffee shop ပေါ့နော်အလားကိုအင်းနဲ့တူတူသွားပြီးတော့သွားကြည့်ကြရအောင်နော်ဒီမှာဆိုလို့ရှိရင်အထက်နှိပ်လေးတွေပဲရှိရပေါ့နော်အထက်နှိပ်လေးတွေ Little India Station ဒါပေမဲ့ဟိုဘက်မှာ site ရှိနေတော့စုမြန်နေပေါ့နော်ပုံသားဆွဲဖို့လို့အတွက်ချိန်ထားတဲ့နေရာတော့ရောက်ပါပြီ။ပုံသားဆွဲဖို့ချိန်ထားတော့ရောက်ပါပြီ။ပုံနဲ့မပေါ်ဖက်တူပဲ။နိုင်တယ်နော်။ဒီစာအုပ်ပေါ့နော်။အပြင်မှာအောက်တို့တယောက်ထိုင်ဆွဲနေတယ်ပေါ့နော်။သူဘာပုံဆွဲနေလဲဆိုတာကိုသွားကြည့်မယ်။အော်ဟိုရှေးနာကဘယ်ရင်ကိုဆွဲနေတာပေါ့နော်ဒီမှာဆွဲနေပေမဲ့ကိုကအပြင်ကနေပြီးတော့ဆွဲနေပေါ့နော်ဒီအစာကိုဆွဲလာပါနော်ဖြူကကြတော့အပြင်ဘက်ကဖြူဖြစ်တာကြောင့်မလို့ passport တွေဘာမှမပါဘူးပေါ့နော်အဲ့တော့ sketch ကိုစားကောက်ပါတယ်ပြီးတော့ကြမှာအထဲထဲကလူတွေထဲတယ်ပေါ့နော်အရင်ဦးဆုံး composition အရာဒီရေခဲမုတ်ကိုအရင်စဆွဲပြီးတော့4000 box နဲ့အတွင်းထဲက sketch တွေကိုဆွဲတယ်ပေါ့နော် sketch လေးပြီးပြီဆိုတော့ watercolor စပြီးတော့ဆွဲဖို့လို့တော့ watercolor ပစ္စည်းတွေထုတ်ပါတယ်တပုံရိုက်ပြီးမဲ့လူတွေရှိနေတော့လေဘေးနာအန်ဒီကြီးရစိတ်ဝင်စားသူတေးချာကြည့်သွားတယ်ပေါ့နော်အဆုံးထိကိုဘလို့နေလဲတော့မသိဆွဲကျင်တာဆွဲပလိုက်တာပဲဒီဆိုင်ကန်းကပေါ့နော်နှစ်ခန်းတွဲပေါ့နော်သူ့ရဲ့ညာဘက်မှာဆိုလို့ရှိရင် coffee ဆိုင်ဖွင့်ထားပြီးတော့ဘယ်ဘက်မှာကျတော့ story အနေနဲ့ထားတယ်ပေါ့နော်ဒါကတော့ပကြီးဆွဲနေတလန်နဲ့တွေ့ရတာပေါ့နော်ဒီမှာဆိုလို့ရှိရင်ဒီအဆောက်အအုံကနှစ်ထပ်ရှိတယ်ပေါ့နော်အောက်ထပ်ကို short တွေဖွင့်ပြီးတော့အပေါ်ထပ်မှာလူနေကြတယ်ပေါ့နော်အဓိကအားဖြင့် short house လို့ပြောရမယ်ပေါ့ဒီစင်ကာပူ urban planning အရာသူတို့ရဲ့ဟိုအထက်အမြင့်နေစောက်လို့ခွင့်မပေးတဲ့နေရာပေါ့နော်ပုံလေးလည်းပြီးဆိုတော့နည်းနည်းလေးကြည့်ပြီးတော့နည်းနည်းလေးပေါ့နော်လိုတာပိုတာလေးတွေလိုတိုးပို့ရှော့လေးတွေလုပ်တယ်လုပ်ပြီးတော့အထဲမှာဘယ်သူတွေဘာပြီးဝိုက်လဲဆိုတာသွားကြည့်မယ်နော်ဒီ sketch လေးကိုဆွဲတာကတော့တစ်နိုင်လောက်ကြာမယ်ထင်တယ်ပြင်နာဆင်တာအပါအဝင်ပြီးကိုလေအင်းနဲ့တူတူတခြားသူတွေရဲ့လက်ရပါသွားကြည့်ကြရအောင်နော်ဒါကမပြီးသေးဘူးဒီတယောက်ကဆိုလို့ရှင် portrait ဆွဲနေတာပေါ့နော်ဟိုနားမှာထိုင်နေတဲ့ကောင်မလေးဒီတယောက်ရဲ့ဒီတေးလက်ရလေးတွေကိုကြိုက်တယ်ပေါ့နော်အဓိကအဖြစ်သူတို့တွေကအစားစရာပေါ့နော်အဓိကအဖြစ်အခုသွားဆွဲတဲ့ group ကဒီပြောမယ်ဆိုလို့ရှင် micro စားစရာကိုအဓိကထားပြီးဆွဲတာပေါ့နော်ကိုကထဲမှာနေရာမရှိတဲ့အတွက်ကြောင့်မလို့အပြင်မှာ outdoor အနေနဲ့ပဲ front view ကိုဆွဲလိုက်တယ်ပေါ့နော်ဒါကတော့သူတို့ဟာလေးတွေရှင်းပြနေကြတာပေါ့နော်သူကဒီတရားဆိုလို့ရှိရင်တစ်လေးတွေဆွဲရတာကိုပို့ပြီးတော့တော်တော်မိုက်တယ်ပေါ့နော်တစ်လေးတွေဆွဲရတာတော်တော်အနှူးစိတ်တယ်ပေါ့နော်အဲ့ဟာလေးကိုကြိုက်တယ်ဒီတယောက်ကတော့ watercolor မပါပဲ sketch ကြီးပဲချတာပေါ့ဒီတယောက်ကတချို့တွေကကြတော့ပထမတစ်ပုံပြီးသွားပြီဒုတိယတစ်ပုံကိုဆက်ပြီးတော့ဆွဲနေကြတယ်ပေါ့နော်ဒီလိုမျိုးမုတ်ကိုအရှိချပြီးတော့ဆွဲနိုင်တာကတော့တော်တော်လေးကိုလေးစားသွားပြီကိုသာဆိုလို့ရှင်ဘိုက်စားတယ်ပေါ့နော်မဆွဲနိုင်ဒီပုံဆိုလို့ရှင်တော်တော်ကြိုက်တယ်ပေါ့နော်ဒီမုတ်နဲ့ coffee နဲ့လုံးဝ contrast color များပြီးတော့ဘေးနားမှာအဆက်အပြောက်တွေနဲ့ပါတယ်ပေါ့နော်လက်ရာတွေကတော့အများကြီးပါပဲပေါ့
ဖက်နဲ့စင်တူဖြစ်နေလို့ရင်းနေခဲ့သေးတယ်ဒီဟာလဲတော်တော်မိုက်တယ်ပေါ့နော်အပေါ်ကအတုံးလေးကိုစားခြင်းစရာလေးတော်တော်များများဒီအထဲထဲကပေါ့နော်ဒီ food ပေါ့နော် food ကို micro stay light တွေကိုဆွဲတာများတယ်ပေါ့နော်ဆိုင်ခန်းကဒီလိုမျိုးချင်းချင်းရှည်ရှည်လေးစီးပွားရေးလုပ်တာပေါ့နော်ဆိုင်ခန်းချင်းချင်းရှည်ရှည်လေးပဲနေရာသိမ်းမရှိဘူးကဲကိုအပြင်ပြန်ထွက်မယ်ပေါ့နော်ဒီတယောက်ကဆွဲတာပြင်းလို့တဲ့ဒီနေ့ feeling မလာလို့ပေါ့နော်ဒီပုံပြီးတယ်ဆိုတဲ့အကြောင်းလေးဒီမှာအောက်တုံးမှာဆွဲနေကြတဲ့လူတွေဒါက portrait ပေါ့နော်ထူးထူးဆန်းဆန်း portrait လေးကိုဆွဲနေတာတော်တော်လေးကိုသဘောကျခဲ့တယ်ပေါ့နော်အဲ portrait လေးသူ့ပေါ့နော်သူ့ကိုဆွဲတာသူ့ကြည့်ဆွဲနေအပြင်ကနေပြီးတော့ဒီမှာကြည့်ဒီအပေါ်ကဟာပေါ့နော်အပေါ်ကအလုံးလေးရေသူတို့ဆွဲထားတဲ့ဒီလေးစင်စန်လေးတွေရေတော်တော်မိုက်တယ်ဒါသူဆွဲခဲ့တဲ့ sketch တွေရပါတွေဘယ်လိုပြီးပြီလဲဆိုတာကိုပြန်ပြီးတော့ရှင်းပြနေတာပေါ့နော်တချို့နေ့တွေဆိုလို့ရှင်လဲသူစိတ်မပါတဲ့အချိန်မျိုးတွေလည်းရှိတယ်ပေါ့နော်စိတ်ပါတဲ့အချိန်ကြလို့ရှင်လဲပုံထွက်ကောင်းမလို့စိတ်မပါတဲ့ဆိုလို့ရှင်လဲတိုးလိုတန်းလန်းနဲ့ပြီးသွားတာတွေရှိတယ်ပေါ့နော်အဲ့ဒါလေးတွေဘယ်နေရာမှာဆွဲခဲ့တယ်ဆိုတဲ့အကြောင်းလေးတွေအင်းနဲ့တူတူကြည်နေကြတာပေါ့နော်အခုအဲ့ဖူပုံလေးတွေကိုပို့သဘောကျတယ်ပေါ့နော်အဲ့ဖူတွေကိုတော်တော်လေးကိုမိုက်တယ်အပေါ်ကအတုံးလေးဆိုစားခြင်းစရာလေးဒါကကြတော့ကိုသဘောကျတဲ့ဟိုစားပေါ့နော် YouTube မှာကြည့်နေတဲ့ sketch တေးသေးချာချာတော့မရဲလိုက်ရဘူး line weight တွေအကြီးတွေနဲ့သူကလုံးဝ attraction ရှိတဲ့ဟိုဆွဲလိုက်တာနဲ့သူဆိုတာတန်းတိတဲ့ဟာမျိုးပေါ့နော်ပေးတယ်အဲ့ YouTuber ရဲ့ဟာလေးပေါ့နော်ကိုလည်းဖယ်နေရတွေဘလို့ယူဆိုတဲ့ဟာလေးကိုသူရှင်းပြခဲ့ပေးတယ်ပေါ့နော်တော်တော်လေးကိုကျေးဇူးဒီကနေပြီးတော့တင်ပါတယ်လို့အတွေ့အကြုံလေးရခဲ့ပါတယ်အကုန်လုံးပြီးသွားပြီဆိုရင်တော့အရှိမစာအုပ်လေးတွေချတယ်တစိကောင်းလေးတွေကတ်တယ်မှာတယောက်ကိုစတိုင်တစ်မျိုးစီပေါ့နော်လက်ရမျိုးစုံကိုလည်းတွေးနိုင်တယ်ပေါ့နော်မှာဆို portrait ကိုကြိုက်တဲ့ portrait လေးအဲ့မှာ portrait လေးတော်တော်လေးကိုသဘောကျပါပေါ့နော်အဲ့တယောက်ကိုတော့မိတ်မဆက်ခဲ့ရဒါတခြားလူတွေရဲ့လက်ရတွေအသီးသီးကိုပေါ့နော်ဒီမှာဆိုလို့ရှင် view တစ်မျိုး Inspired a lot of us. Catchy, very nice. I agree. I also had that. Masala ice cream. Yeah. So they have a few owners like and working behind the scene for this restaurant. COVID that time cannot because hygiene factors. Now can. True. And businessman. So our past James ပြောစရာရှိပြောပြီးတော့ဓပုံတူတူစုရိုက်ကြတယ်ပေါ့နော်ဓပုံ group photo ရိုက်တယ်ရိုက်ပြီးတော့ပြင်ကြတယ်ပေါ့နော်အဲ့ဒါပါပဲရှင်ဒီတယောက်နဲ့တန်ငယ်ချင်းဖြစ်ခဲ့တယ်ပေါ့နော်ဒီတယောက်နဲ့သူဆွဲထားတဲ့အရင်ကပုံလေးပြတာတော်တော်လေးကိုမိုက်တယ်မှာဟိုအဖြူအမဲပဲစကတ်စာအုပ်ကိုတည်တံထားပြီးတော့ပေါ့နော်သူရဲ့ micro လေးတွေဆွဲတော့ပိုသဘောကျတယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်အိမ်လေးတွေအဲ့မှာနောက်ဆုံးဆွဲထားတဲ့ပုံလေးကတော်တော်မိုက်တယ် Crayon channel ကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြရအောင်နော်တတာ